Jagan Bina Muro, Sidwe Mune, Nizon Pite, Bao Do Mugu, Jagan Dato, Ega, Tencho Lai Chema, Sidaga, Jijang Lijane, Digne Noima, Sachao Yenima, Zadai Picanilu, Didagan, Mugu, Songqua, Trapini, Ja Yabare, Bao Do Yuma, Yesagane, Mune, Yesakangu, Egam Niga Noima, Sangayani, Yasenai, Jo Chema, Wayao Sinin Gayama, Jekunase, Kan, Lena Chagabare, Jagan Dat E, Lan Runtu Tari, Yesagan Winema, E. Tapwe Winnie, Nia Yu Tabi, Yune Tuyoyo, Lavoga Yone, Tanasaya, Jonuro, Petarelu, Chinirigo, Tishide, Mugan, Uga, Kulu, Pioare. ကျွန်တော်ပိုက်တော့ကြပြီခင်ဗျာဟုတ်ကဲ့ဒီနေ့မနေ့ပိုင်းကရေစကန်နီးပတ်ဝန်းကျင်ကိုစစ်တပ်ကရဟန်းရင်တွေနဲ့ပြစ်ခတ်တာမှာလူနေအိမ်တချို့ပျက်စီးခဲ့ပြီမဲ့လူထိခိုက်မှုမရှိဘူးလို့သိရပါတယ်ညနေ3နာရီလောက်မှာတော့ကလတန်မြစ်နယ်ကျွဲကူမြစ်ဆုံရတောင်ဖူးကျေးရွာအနီးမှာစစ်ရဲရင်တစ်စီးအထိုင်ချပြီးပေါတော်မြို့ကိုလက်နက်ကြီးတွေနဲ့ပြစ်ခတ်နေတယ်လို့ဒေသခံမျိုးသမီးတဦးရ
ဒီနေ့ကျွန်တော်တို့ကပြည်သူ့အကြောင်းပြောင်းအောင်ရှင်ရောပြည်မနာချင်းမျိုးရှုအားလုံးကိုအားဝေးဝေးရတင်ချူတော်တယ်ဒါကြောင့်မို့သူခလာဆိုင်ရာတိတိယာဘုရားအလုံးလုံးလုံးတို့ဒီကမတင်ချူနိုင်တော့ဘူးရှင်အင်းတင်ချပါတယ်အဲ့ဒီမျိုးတို့ဒုက္ခပြီးတော့လည်းတနက်တန်တွင်တနေ့ကြာညင်တက်နေတဲ့ရခိုင်ပြည်နယ်မှာတစ်တုံညာနှစ်ခုဆစ်စင်ရေးဖြင့်နှွေးမှာ 73ရက်ကစပြီးရတဲ့ဖွဲ့ဝင်တွေစခန်းဆုံးခွာပြတာအေအေထံလက်နက်ချတာတွေရှိခဲ့တယ်လို့အေအေဘက်ကအတည်ပြုထားပါတယ်စစ်ကောင်စီကတော့ရခိုင်ပြည်နယ်တွင်းကြီးရေလီတပ်တွေနဲ့ပြန်လည်တိုက်ခိုက်နေတယ်လို့သတင်းထုတ်ပြန်ထားပါတယ်ခင်ဗျာ